ရာပေါင်းများစွာမြင်မာတဲ့ဘီလူးကြီးတစ်ကောင်က6ကန်းပါအောက်ကနေတက်လာခဲ့တယ်။လူကတော့ကြောက်လုံးလို့ကြောက်ရွံ့လို့ဖြစ်သွားတယ်။ဘီလူးကြီးကရံပြူတော့မဲ့အချိန်မှာပဲအဲ့ဒီလူကရွှေရောင်လင်းနှန်းတွေတောက်နေတဲ့လက်စွပ်တစ်ကွင်းကိုရုတ်တရက်ထုတ်လိုက်ပါတယ်။အဲ့ဒီအချိန်ကစားပြီးသူ့ရဲ့ကံကြမ္မာကလုံးဝပြောင်းလဲသွားပါတော့တယ်။သူပြန်ပေါ်လာတဲ့အချိန်မှာတော့သူဟာဘီလူးတွေရဲ့ဘယင်သစ်ဖြစ်နေပါပြီ။ဘာလို့လဲဆိုတော့တာမန်လို့ထင်ရတဲ့ဒီလက်စွပ်ဟာတကယ်တော့ဘီလူးတစ်ကောင်ရဲ့နှလုံးသားကနေတွန်းလှုပ်ထားတဲ့မြင့်မြတ်တဲ့ပစ္စည်းတစ်ခုဖြစ်နေလို့ပါပဲ။ဒဏ္ဍာရီတွေရလွန်ခဲ့တဲ့နှစ်ပေါင်း1000လောက်တုန်းကဒဏ္ဍာရီလာဘုရားသခင်ကိုရှာဖွေနေတဲ့မော်စရာဘုန်းကြီးတွေဟာကောင်းကင်ဘုံစီရောက်နိုင်တဲ့မော်ဘဲဆေးတွေကိုစိုက်ပျိုးခဲ့ကြတဲ့ရေနဲ့ထိလိုက်တာနဲ့တပြိုင်နက်ပဲဆေးတွေကအမခန်းကြီးထွားလာကြတယ်။ဘုန်းကြီးတွေကဘဲနွယ်ပင်တိုင်းတက်သွားကြပြီးနောက်ဆုံးမှာတော့ဒဏ္ဍာရီလာပရတိသူကျုံးစီကိုရောက်သွားကြတယ်။ဒါပေမဲ့သူတို့ကိုကြိုးဆိုနေတာကနတ်တွေဝါတွေမဟုတ်ပဲကြောက်စရာကောင်းပြီးသွေးစာနေတဲ့ဘီလူးအုပ်ကြီးဖြစ်နေခဲ့တယ်။ဘုန်းကြီးတွေဟာရဲရဲဆက်ဆက်တက်ဖြတ်ခံလိုက်ရပြီးဘီလူးတွေကဘဲနွယ်ပင်တိုင်းကဘာမြေပေါ်ကိုဆင်းလာကြပါတော့တယ်။သူတို့ရောက်သွားတဲ့နေရာတိုင်းမှာသွေးတွေကမြစ်တွေလိုစီးဆင်းခဲ့ရတယ်။ဒီကပ်ဘေးဆိုးကြီးကိုတားဆီးဖို့အတွက်လူသားတွေကဘီလူးတစ်ကောင်ရဲ့နှလုံးသားကိုမော်ဘဲဆေးတွေနဲ့ပေါင်းဆက်ပြီးအမိန်ပေးစေခိုင်းနိုင်တဲ့စွမ်းအားရှိတဲ့မော်တရားဖူတစ်ခုကိုသုံးလုပ်ခဲ့ကြတယ်။ဘုရင်ကတရားဖူကိုခေါင်းပေါ်ဆောင်းလိုက်တဲ့အချိန်မှာပဲဘီလူးတွေအားလုံးကဒူးထောက်ပြီးအညံ့ခံလိုက်ကြတယ်။သဘောထားပြီးွားတဲ့ဘုရင်ကသူတို့ကိုအပြည့်ရှင်းမပစ်ခဲ့ပါဘူး။သူတို့ကိုမိုးတိမ်တွေစီပြန်သွားဖို့ပဲအမိန်ပေးလိုက်ပါတယ်။ပြီးတော့ဘဲနွယ်ပင်တွေကိုအပီးတိုင်ခုတ်လဲခိုင်းလိုက်ပြီးလူကဘာစီဝင်ပေါက်ကိုပိတ်ဆို့လိုက်ပါတော့တယ်။အဲ့ဒီနောက်ပိုင်းကဘာကြီးကငြိမ်းချမ်းသွားခဲ့ပါတယ်။ဒါပေမဲ့ဒီနေ့မှာတော့ကျက်လို့ခေါ်တဲ့လူတစ်ယောက်ပေါ်လာပြီးအဲ့ဒီငြိမ်းချမ်းရေးကိုတဖန်ပြန်လဲဖျက်ဆီးလိုက်ပါတော့တယ်။သူကမိသားစုပိုင်မြင်းကိုပိုက်ဆံရဖို့ရောင်းချင်ခဲ့ပေမဲ့ထူးဆန်းတဲ့ဘုန်းကြီးတစ်ပါးနဲ့ဆုံတွေ့ခဲ့တယ်။ဘုန်းကြီးကမြင်းကိုအရန်လိုအပ်နေတာကြောင့်အဖိုးအခအဖြစ်ထူးဆန်းတဲ့ဘဲဆေးချိုကိုထုတ်ပေးခဲ့ပါတယ်။ကျက်ကတန်တရားဖြစ်နေပေမဲ့ဘုန်းကြီးကဒါတွေကရိုးရိုးဘဲဆေးတွေမဟုတ်ဘူးကောင်းကင်ဘုံစီရောက်နိုင်တယ်လို့တိုးတိုးလေးပြောလိုက်ပါတယ်။တကယ်လို့ဒီဘဲဆေးတွေကိုဘုန်းကြီးကျောင်းစီသွားဖို့ပေးရင်ဆုလက်များကြီးရမယ်လို့လည်းပြောပါတယ်။ကျက်ကမယုံတဝက်နဲ့ယူလာခဲ့ပေမဲ့ရေနဲ့ဝေးဝေးထားရမယ်ဆိုတဲ့တတိပေးချက်ကိုမေ့သွားခဲ့တယ်။အဲ့ဒီညမှာပဲမိုးသေးထန်စွာရွာသွန်းပါတော့တယ်။ဘဲဆေးတစ်စေးကကြမ်းကင်းကြတဲ့မတော်တဆပြုတ်ကျသွားပြီးရေနဲ့ထိမိတာနဲ့တပြိုင်နက်နွယ်ပင်ကြီးကဘီလူးတစ်ကောင်လိုပဲအမခန်းကြီးထွားလာပါတော့တယ်။ချက်နဲ့မင်းသမီးတို့နှစ်ယောက်စလုံးကောင်းကင်ဘော်ကိုပါသွားကြတယ်။ဘုရင်ကြီးကသူ့သမီးကိုကယ်တင်ဖို့အတွက်လူတွေကိုဘဲနွယ်ပင်ပေါ်ချက်ချင်းတခိုင်းလိုက်ပါတယ်။ဒါပေမဲ့ဒီခီးစဉ်ကနေတဆင့်လောဘကြီးတဲ့မျိုးသားမင်းကတရားဖူရဲ့ရှိုးဝက်ချက်ကိုတည်သွားမယ်ဆိုတာဘုရင်ကြီးမသိလိုက်ပါဘူး။ရီမန်းချက်ကြီးတဲ့မျိုးသားမင်းဟာဒီခွင့်ရေးကိုအသုံးချပြီးဘီလူးတွေကိုလူကဘာစီပြန်ဆင်းလာအောင်ဘဲနွယ်ပင်တိုင်းအမိန့်ပေးခေါ်ဆောင်လိုက်ပါတော့တယ်။ဘီလူးတွေရဲ့စွမ်းအားကိုသုံးပြီးကဘာကြီးကိုအုပ်စိုးနိုင်မယ်လို့သူထင်ခဲ့ပေမဲ့ဒီလောက်ရက်ကလူသားမျိုးနွယ်တစ်ခုလုံးကိုပျက်စီးခြင်းစီဥတီသွားစေမယ်ဆိုတာသူထဲမတွက်ခဲ့မိပါဘူး။